ဘဝမေ့ပြီးတော့ဘဝင်မြင့်နေတဲ့လူတယောက်ဟာသူနဲ့တွေ့ခဲ့ရင်ငါမှန်တယ်ငါမှန်တယ်ဆိုပြီးတော့မောဟအလံထူလို့အတားနဲ့ဖွဲ့စည်းထားတဲ့လူတယောက်ဟာသူနဲ့တွေ့ခဲ့ရင်ငါသာအချောဆုံးငါသာအလှဆုံးဆိုပြီးတော့အလှမှန်တန်နေတဲ့လူတယောက်သာသူနဲ့တွေ့ခဲ့ရင်ငါသာအချမ်းသာဆုံးငါသာအခမ်းအနားဆုံးဆိုပြီးတော့ဘဝမှန်တန်နေတဲ့လူတယောက်သာသူနဲ့တွေ့ခဲ့ရင်ငါလောက်ကြီးကျယ်မြင့်မြတ်သူမရှိဘူးဆိုပြီးတော့ဥစ္စာတဏမှန်တက်နေတဲ့သူတယောက်သာသူနဲ့တွေ့ခဲ့ရင်အယူမှုချစ်ပြီးတော့အယူမှုဖြစ်နေတဲ့အချစ်ယူလေးတယောက်သာသူနဲ့တွေ့ခဲ့ရင်ဒီပုံမြင်လေးကြောင့်ဘဝတွေပြောင်းလဲသွားမှာသိကြပါတယ်ဒီပုံမြင်လေးဟာအချစ်ကိုအယူမှုဖြစ်တတ်ကြတဲ့လူငယ်တွေကိုရည်ရွယ်ပါတယ်ဆယ်ကျော်သက်ဘဝမှာအချစ်ကိုစူးစမ်းကြတယ်အချစ်ကြောင့်ကြည်နူးကြတယ်အချစ်ကြောင့်ကြည်ခွဲရတယ်အချစ်ကြောင့်ခွန်အားဖြစ်ကြတယ်အချစ်ကြောင့်အောင်မြင်ကြတယ်အချစ်ကြောင့်ကြာရှုံးကြတယ်အချစ်ဆိုတာဟာလူငယ်ဘဝမှာတဘာဝကြောင့်ဖြစ်ပေါ်လာတဲ့အရွယ်ဆိုင်ရာစိတ်ခံစားချက်တစ်ခုသာဖြစ်ပါတယ်ဒါပေမဲ့ဒီအချစ်ဆိုတာကိုအခုပြောမယ့်ပုံမြင်လေးကမှန်မှန်ကန်ကန်တွေးခေါ်တတ်ဖို့ရှုမြင်တတ်ဖို့ဆုံးဖြတ်ပေးပါလိမ့်မယ်တခါတော့ကလောကဒဏ်လို့အမိရတဲ့ပင်လေပင်ကြီးထဲမှာဘဝလို့ခေါ်တဲ့ကျွန်းလေးတစ်ကျွန်းရှိတယ်။အဲ့ဒီကျွန်းကလေးကိုလောကဒဏ်ဆိုတဲ့ပင်လေကြီးကလိုင်းတွေပုတ်လိုက်၊လေတွေတိုက်လိုက်၊မုန်တိုင်းတွေထန်လိုက်နဲ့အမြဲတမ်းပဲဖျက်ဆီးနေတယ်တဲ့။အဲ့ဒီကျွန်းလေးပေါ်မှာရှိတဲ့လူတွေရဲ့နာမည်ကစိတ်ဝင်စားဖို့တော်တော်ကောင်းတယ်။မတ်တန်စင်၊ကိုကယူနာ၊မတ်မူရီတာ၊ကိုမြတ်တာ၊မတ်အချစ်မအမောမအလွမ်းမအဆွေမမနာလူကိုဝန်တူမဆဆုကိုရောသာမလောဘဒေါမာနဥမောဟဥအတဒေါအနတကိုဆွဲလန်းမစေတနာမဝေဒနာကိုတနာဒေါအဝိဇ္ဇာဥတင်္ခါရကိုအနေဆမဒုက္ခကိုဒုက္ခကိုမျောလင့်ကိုတူရီကိုချင်းချင်းကိုအချင်းစတဲ့နာမည်တွေပေါ့အဲ့ဒီရွာလူကြီးရဲ့နာမည်ကတော့ဥမောဟာဖြစ်ပါတယ်ဒီရွာကလေးဟာမနှမိုးလင်းတာနဲ့အလုတ်ခွင်ဝင်ကြတယ်ကြီးငတ်တန်တွေတေးသချင်းတန်တွေအုံမောင်းခောက်တန်တွေဖယားဝတ်တန်တွေမေတ္တာပို့တန်တွေနဲ့ပဲအလွန်တားရပါတယ်ဘုန်းကြီးတွေကဆုံးခံကြတယ်တကယ်ဟူပြောစရာကောင်းတဲ့ရွာလေးတွေပါအဲ့ဒီရွာလေးဟာပင်လေရေမျက်နှာပြင်အထက်ပြည်နယ်ဆယ်လောက်မှာလာရှိတဲ့ကျွန်းရွာကလေးပါဒီရေတွေတက်ရင်လည်းကုန်းမြင့်ပေါ်ကိုရောက်အောင်ပြေးတက်ရတယ်မုန်တိုင်းတွေလာပြီဆိုရင်လည်းရင်တထိတ်ထိတ်နေကြရတယ်ဒီလိုနဲ့တနေ့မှာတော့မိုးလေဝသကသတင်းတစ်ပုဒ်ကြီးညာလာတယ်မိုးလေဝသအထူးသတင်းပေးကြီးညာချက်နံနက်9နာရီအချိန်မိုးလေဝသတိုင်းထွာချက်များအရယခုအချိန်မှနောက်48နာရီအတွင်းလောကဓာတ်ပင်လေပင်ကိုဗဟုပြုပြီးတော့အပူမုန်တိုင်းတိုက်ခတ်ပါလိမ့်မယ်မုန်တိုင်းတိုက်ခတ်စဉ်လေပင်ရေပင်လေဟာတနာရီလင်းမိုင်60အထိရှိနိုင်တယ်မုန်တိုင်းတိုက်ခတ်စဉ်မှာဒီရေများပေ20အထိမြင့်တက်နိုင်ပါတယ်လောကဓာတ်ပင်လေပင်အတွင်းမှာရှိတဲ့ကျွန်းပေါ်နေသူများအနေနဲ့မုန်တိုင်းလျှာသို့အချိန်မီရွှေ့ပြောင်းနေထိုင်ရန်လည်းလိုအပ်ပါတယ်ဒီအကြောင်းကိုရွာလူကြီးဥမောဟာကတရွာလုံးကိုမောင်းခတ်ပြီးတော့ကြီးညာလိုက်တယ်။အဲ့ဒီအခါမှာဥအတာကပြောတယ်။ဒါမျိုးတွေယိုးနေပြီ။နှစ်တိုင်းနှစ်တိုင်းမုန်တိုင်းနဲ့နှစ်ဖန်းလုံးလာတာ။ဒီရွာကရွှေ့စရာမလိုဘူး။အဲ့ဒီအချိန်မှာကိုချင်းချင်းကပြန်ပြောပါတယ်။ဒီနေ့ကလာပညာဆိုတော့ဒီရေတက်မှတည်ကြတယ်။ဒီရေအတက်မှမုန်တိုင်းကြလို့ရှိရင်တို့တရွာလုံးပင်လယ်အောက်ကိုရောက်သွားနိုင်တယ်။ဒါကြောင့်အများဆုံးရွှေ့မှာဖြစ်မယ်။မတန်ရောစင်ကပြောတယ်ကျမကတော့ဒီရွာမှာမွေးလာခဲ့တာဒီရွာကနေဘယ်ကောင်မှမပြောင်းနိုင်ဘူးဒီမှာပဲဆက်နေမယ်တဲ့ဒေါ်မာနာကပြောတယ်တရင်မဲအေးဘာမှကြောက်စရာမလိုဘူးဖြစ်ခါမှဖြစ်ရောတို့ကတော့ဒီရွာမှာပဲနေမယ်အဲ့ဒီအချိန်မှာမတ်အချစ်ကတွေးနေတယ်တဲ့တကယ်လို့များမုံတိုင်းကြာခရင်သူနဲ့ဝေးရတော့မယ်မုံတိုင်းရေမကြပါနဲ့တဲ့
မမုံကတော့ဒီလိုစဉ်းစားနေတဲ့ဟိုအကောင်မတော့မုံတိုင်းကြလိုက်ရင်သူ့ချစ်သူနဲ့ဝေးရပြီပြောလိုက်တာမဒုက္ခကတော့ဒီလိုညှဉ်းညူတဲ့ငါဘဝနဲ့ကန့်ဆိုးလိုက်တာဒီလိုနဲ့ညမောင်ကြီးမဲမဲမှာမုံတိုင်းကကြလာပါလေရောမုံတိုင်းကလည်းထင်တာထက်ပြင်းထန်နေတယ်တရွာလုံးကဘာပြတ်သွားတယ်ငိုတန်တွေပူဆွေးတန်တွေကဲကြပါဆိုတဲ့အတန်တွေဝဝကွဲအောင်ကိုစူညံသွားတော့တယ်ပင်နေပင်ထဲမှာတချို့ကလည်းလေကိုလော်ခတ်ကြတယ်တချို့ကလည်းရရပြင်ချက်တွေပေါ်မှာမီလို့တချို့ကလည်းရရဘောခွင်းတွေကိုခိုးစည်းလို့ပင်လေထဲမှာမျောနေကြတာပေါ့ကဲကြပါကဲတော်မူကြပါဆိုတဲ့အတန်တွေကလည်းပင်လေထဲမှာလေတန်လိုင်းတန်တွေနဲ့အတူစူညံနေပါတော့တယ်လောကရန်ဆိုတဲ့ဘဝပင်လေကြီးထဲမှာဘဝဆိုတဲ့ကျုံကလေးဟာပျက်စီးသွားပါတော့တယ်မျောလင်းချက်မဲ့နေတဲ့လူတွေအားလုံးရဲ့ရင်ထဲမှာဒုက္ခကိုစီးနေပေါ့သူတို့ကိုဘယ်သူမှလာပြီးတော့ကူညီမလဲကဲစင်မလဲဒါတွေကိုပဲရင်ထဲကနေအရန်တောင်းတနေကြတယ်အဲ့ဒီအချိန်မှာသူတို့အားလုံးကိုလိုက်ပြီးတော့ကဲတင်နေတဲ့သူတယောက်ရှိပါတယ်သူဟာအားလုံးရဲ့ကဲတင်ရှင်ပါပဲအဲ့ဒီကဲတင်ရှင်ကိုဘသူလို့ထင်ပါသလဲကျွန်တော်တို့ရဲ့ဘဝတွေဟာဒီဖြစ်ရတဲ့အတူတူပါပဲကျွန်တော်တို့ရဲ့ဘဝဆိုတာလောကရန်ပင်လေကြီးတွေကကျွန်းလေးတစ်ချုံမြသာဖြစ်ပါတယ်ကျွန်တော်တို့ရဲ့ရင်ထဲမှာတော့အချစ်တွေရှိတယ်အမုန်းတွေရှိတယ်အလွမ်းအဆွေးတွေရှိတယ်အကျင်နာတွေရှိတယ်တန်ရောစင်တွေရှိတယ်လောဘဒေါသမောဟတွေရှိသလိုဂယုဏစိတ်တွေမုရိဒာစိတ်တွေမေတ္တာစိတ်တွေလည်းရှိတယ်စေတနာတွေရှိသလိုအတ္တတွေလည်းရှိတယ်။မာနတွေလည်းရှိတယ်။ဘဝတစ်ခုမှာအချစ်နဲ့လည်းကြုံရတယ်။အမုန်းနဲ့လည်းကြုံရတယ်။မလွမ်းခြင်းပဲလည်းလွမ်းပြနေရတာရှိသလိုမဆွေးခြင်းပဲနဲ့လည်းဆွေးနေရတာတွေရှိတယ်။တန်ရောစင်ကြောင့်ဖြစ်လာရတဲ့ဒုက္ခတွေရှိသလိုတန်ရောစင်ကြောင့်ဖြစ်လာရတဲ့မရေမယာမျောလင်းချက်တွေလည်းရှိနေပြန်တယ်။လောဘနဲ့အော်ဟစ်နေပြီမဲ့ရှင်ထဲမှာတော့မြတ်တာစိတ်တွေကဲအောင်နေပြန်တယ်။ငိုကြွေးခြင်းနဲ့ဘဝကိုစခဲ့ရသလိုငိုကြွေးခြင်းကိုပဲတခါတရံကျင့်နေမိပြန်တယ်။အချစ်ကြောင့်ပျော်ခဲ့ရသလိုအချစ်ကြောင့်ပျော်ရွှင်ခြင်းတွေလည်းစိတ်သွင်းခဲ့ရတယ်။ဘာပဲဖြစ်ဖြစ်လေဘဝဆိုတာလောကရန်ပင်လေတွေကကျုံလေးတစ်ကျုံပါပဲ။တစ်ချိန်ချိန်မှာမုံတိုင်းကြမယ်။တစ်ချိန်ချိန်မှာဒီရီတက်မယ်။တစ်ချိန်ချိန်မှာလိုင်းထမ်းမယ်။တစ်ချိန်ချိန်မှာတော့အဲ့ဒီလိုင်းကလေးကိုပဲလှတယ်ဆိုပြီးတော့မျက်နှိုးနေမိပြန်တယ်ဘဝဆိုတာဒီလိုပါပဲလीဒါပေမဲ့ကျွန်တော်တို့ရဲ့ဘဝတွေမှာကျွန်တော်တို့ရဲ့စိတ်ကိုဖြည့်ပြီးတော့တွေးနိုင်အောင်ဖြည့်ပြီးတော့တွေးနိုင်အောင်လေ့ကျင့်ပြီးတဲ့ကေတီရှင်တယောက်ကအမြဲတမ်းရှိပါတယ်သူကြောင့်မာနတွေပျောက်ကွယ်သွားနိုင်တယ်သူကြောင့်အချစ်တွေဟာလည်းအမုန်းတွေဖြစ်သွားနိုင်တယ်သူကြောင့်ပဲအမုန်းတွေဟာလည်းအချစ်တွေဖြစ်လာပြန်တယ်သူကြောင့်လောဘတွေအတ္တတွေမာနတွေအားလုံးဟာမေတ္တာတရားတွေကရုဏာတရားတွေမုဒိတာတရားတွေဖြစ်သွားနိုင်သလိုသူကြောင့်အရာအားလုံးဟာလည်းပြောင်းလဲသွားနိုင်ပါတယ်တကယ်တော့သူဟာကျွန်တော်တို့အားလုံးရဲ့ခံယူချက်တွေခံစားချက်တွေအမြင်တွေကိုပြောင်းလဲသွားနိုင်အောင်ဖန်တီးနိုင်တဲ့နှစ်တပါးဖြစ်ပါတယ်သူဟာလူတွေရဲ့ဘဝကိုမေ့အောင်လည်းဖန်တီးနိုင်တယ်လူတွေရဲ့ဘဝကိုအမျိုးမျိုးဖြစ်အောင်လည်းဖန်ဆင်းနိုင်တယ်။သူ့ရဲ့အဆုံးအဖြတ်ကိုကျွန်တော်တို့အားလုံးရဲ့ဘဝတွေကလိုက်နာကြရတယ်။သူ့ကိုတရားသူကြီးနဲ့တောင်းနှိုင်းယှဉ်ကြရတယ်။သူဆိုတဲ့ကေတင်ရှင်ဟာဘယ်သူလဲ။ဘဝမေ့ပြီးတော့ဘဝင်မြင့်နေတဲ့လူတစ်ယောက်ဟာသူနဲ့တွေ့ခဲ့ရင်ငါမှန်တယ်ငါမှန်တယ်ဆိုပြီးတော့မောဟအလံထူလို့အတ္တနဲ့ဖွဲ့စည်းထားတဲ့လူတစ်ယောက်ဟာသူနဲ့တွေ့ခဲ့ရင်ငါးသာအချောဆုံးငါးသာအလှဆုံးဆိုပြီးတော့အလှမှန်တက်နေတဲ့လူတစ်ယောက်သာသူနဲ့တွေ့ခဲ့ရင်ငါးသာအချမ်းသာဆုံးငါးသာအခမ်းနားဆုံးဆိုပြီးတော့ဘဝမှန်တက်နေတဲ့လူတစ်ယောက်သာသူနဲ့တွေ့ခဲ့ရင်ငါးလောက်ကြီးကျယ်မြင့်မြတ်သူမရှိဘူးဆိုပြီးတော့ဥစ္စာဒနာမှန်တက်နေတဲ့လူတစ်ယောက်သာသူနဲ့တွေ့ခဲ့ရင်အယူမှုချစ်ပြီးတော့အယူမှုဖြစ်နေတဲ့အချစ်ယူလူငယ်လေးတယောက်ဟာသူနဲ့တွေ့ခဲ့ရင်သူဆိုတာ
ကဲတင်ရှင်ဆိုတာတကယ်တော့အချိန်ပါပဲကျွန်တော်အခုဖတ်ပြခဲ့တဲ့စောင်းမလေးရဲ့နာမည်ကကဲတင်ရှင်ပဲဖြစ်ပါတယ်ဒီစောင်းမလေးကိုဥဖုံးဓာတုကရေးသားထားတာဖြစ်ပြီးတော့အဖေ့အိမ်ဆိုတဲ့စာအုပ်ထဲကနေထုတ်လုပ်တင်ဆက်ထားတာလည်းဖြစ်ပါတယ်အားလုံးပဲပို့ရလာတော့မယ့်ဖြစ်များကိုပိုင်ဆိုင်ကြပါစီ